ကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့အစဉ်ခန်းစားရေးတွေ့ရှိချက်ထဲမှာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပြဿနာတွေအလုံးရဲ့အရင်းမြစ်ဟာမြန်မာစစ်တပ်ဖြစ်တဲ့အကြောင်းနဲ့မြန်မာစစ်တပ်ပိုင်းလုပ်ငန်းတွေစစ်တပ်နဲ့ဆက်စပ်မှုရှိတဲ့လုပ်ငန်းတွေနဲ့စီးပွားရေးမလုပ်ကြဖို့တိုက်တွန်းချက်တွေပါဝင်ပါတယ် In this report we've taken that recommendation further or rather ကမ္ဘာ့ဟာမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့ပြဿနာတွေအလုံးရဲ့အရင်းခံအကြောင်းတရားဖြစ်နေတာတွေ့ရပြီးပြင်းထန်တဲ့လူခွင့်ချိုးဖောက်မှုတွေကိုကျူးလွန်ခဲ့တဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်အဲဒါကြောင့်မြန်မာနိုင်ငံမှာအရေးပါတဲ့အပြောင်းလဲတွေဖြစ်လာပြီးလူခွင့်ချိုးဖောက်မှုတွေရပ်တန့်သွားဖို့ဆိုရင်လက်ရှိနိုင်ငံရေးနဲ့စီးပွားရေးမှာတက်မတော်ရဲ့လွှမ်းမိုးမှုတွေရှိနေတာကိုမဖြစ်မနေပြောင်းလဲဖို့လိုအပ်ပါတယ်။အခုအစိုးရခန်းစားမှာတက်မတော်ရဲ့အကျိုးစီးပွားတွေရှိနေတဲ့လုပ်ငန်းနယ်ပယ်တွေကိုမီးမောင်းထိုးပြထားပြီးစီးပွားရေးအရရှောင်ကျဉ်ရမယ့်အစ်စ်တွေကိုပါအကြံပြုထားပါတယ်။ဒီအစိုးရခန်းစားထဲမှာပါတဲ့အဓိကအကြံပြုချက်တစ်ခုကတော့မြန်မာတက်မတော်အနေနဲ့နိုင်ငံကထွက်တဲ့အရေးမြစ်တွေကိုအသုံးပြုပြီးကိုကြိုးအတွက်အမျက်ထုတ်တာမလုပ်ဘဲနိုင်ငံကာကွယ်ရေးအတွက်ကိုယ်တည်ထောင်လှုပ်ဆောင်တဲ့အဖွဲ့အစည်းတစ်ခုဖြစ်လာစေဖို့တိုက်တွန်းထားတာဖြစ်ပါတယ် This is not a sanction against Myanmar ကျမတို့ရဲ့ရွေးချက်ကမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့အရေးယူဖို့မဟုတ်ပါဘူးစစ်တပ်ကလွဲလို့ကျန်တဲ့တနိုင်ငံလုံးအတွက်စီးပွားရေးတိုးတက်ပြီးဖွံ့ဖြိုးစီရင်လာတာကိုမြင်လိုပါတယ်စစ်တပ်ဟာစီးပွားရေးလုပ်ငန်းတွေထဲကိုဝင်ပါတာအယက်သားအစိုးရရဲ့စီမံခန့်ခွဲမှုတွေဝင်ရောက်ဆွတ်ဖက်တာတွေမလုပ်ဘဲစစ်ရေးကိစ္စကိုပဲတီးသန့်ဆောင်ရွက်တဲ့တကယ့်အစ်စ်မီစစ်တပ်တခုဖြစ်လာဖို့ရည်ရွယ်ပါတယ်တမတော်ကိုပိတ်ဆို့အရေးယူခြင်းအပြင်လူခွင့်ရေးချိုးဖောက်မှုတွေမဖြစ်အောင်ကာကွယ်ပေးရရောက်လို့စစ်တပ်အနေနဲ့လည်းပြောင်းလဲလာလိမ့်မယ်လို့ယုံကြည်ပါတယ်မြန်မာအတွင်းထွက်အကြောင်းမြတ်တွေကရတဲ့ဝင်ငွေတွေဟာမြန်မာစစ်တပ်အနေနဲ့လူခွင့်ရေးချိုးဖောက်မှုတွေကျူးလွန်မှုအထောက်ပံ့ဖြစ်စေတယ်လို့လည်းဒီအစိုးရခန်းစားကထောက်ပြထားပါတယ် And it turns out that this is sourced within the Tatmadaw We so ne sing lo name ya de Africa type bag ka sing ni lo ba be Myanmar pi ka chaung myat de ha lu myo tong tat phat mu re phit se de yen na re phit ni ba bi becoming known as genocide gems akin to the blood diamonds the infamous blood diamonds ဒီအစင်ခန်းစားထဲမှာမြန်မာစစ်တပ်နဲ့ဆက်ဆက်မှုရှိတဲ့စီးပွားရေးလုပ်ငန်းတွေပဲတွေကိုလည်းထောက်ပြထားပါတယ် Firstly indicate that the military is economically active through ဒီစင်ခန်းစားမှာပါတဲ့အဓိကတွေ့ရှိချက်တွေကတော့မြန်မာစစ်တပ်ပိုင်းအဓိကကော်ပိုရေးရှင်းလုပ်ငန်းစုကြီးနှစ်ခုဟာကြောက်စိမ့်နဲ့ဗရမားတူဖော်ရေးလုပ်ငန်းတွေကိုအဓိကထားလှုပ်ဆောင်နေပြီးမြန်မာနိုင်ငံရဲ့လုပ်ငန်းနယ်ပယ်တိုင်းလိုလိုမှာစီးပွားရေးဝင်လုပ်နေပါတယ်ပို့ပြီးတော့အရေးကြီးတဲ့ဒုတိယတွေ့ရှိချက်ကတော့မြန်မာစစ်တပ်ရဲ့လွှတ်မိုးမှုဟာလွန်ခဲ့တဲ့အနှစ်20ကလောက်မကြီးမားတော့ဘူးဆိုတာပါပဲအဲ့ဒီအတွက်အခုချိန်မှာစစ်တပ်နဲ့လုံးဝမပတ်သက်ဘဲမြန်မာနိုင်ငံမှာစီးပွားရေးလှုပ်ဆောင်လို့ရတဲ့အခြေအနေတွေရှိနေပါတယ်ဒီအစိုးရခန်းစားထဲမှာမြန်မာစစ်တပ်နဲ့ပတ်သက်ဆွံ့နွယ်မှုရှိတဲ့အတွက်ရှောင်ကျဉ်တဲ့စီးပွားရေးလုပ်ငန်းတွေကိုဖော်ထုတ်ပြသထားတယ်လို့ပဲရုံယုံကြည်ကြည်နဲ့ထိတွေ့ဆက်ဆံပြီးယင်းနှမြုံနှံလို့ရမယ့်လုပ်ငန်းတွေပဲဒီကိုလည်းဖော်ပြထားပါတယ်စီးပွားရှာနေတဲ့စစ်တပ်ဟာနိုင်ငံကိုကာကွယ်နေတဲ့တပ်မဟုတ်ဘူးလို့အချက်လက်ရှာဖွေရေးအဖွဲ့ဝင်ခရစ်စီတိုရီကထောက်ပြပါတယ် The money that the military makes through its economic controls စစ်တပ်ပိုင်းလုပ်ငန်းတွေကရတဲ့ဝင်ငွေတွေရှိနေလို့မြန်မာစစ်တပ်ဟာလွှတ်တော်ရဲ့စုံစမ်းစစ်ဆေးမှုကိုဂရုစိုက်စရာမလိုဘဲလှုပ်ချင်ရလှုပ်လို့ရနေပါတယ်။ဒီမိုကရေစီနိုင်ငံတစ်ခုမှာစစ်တပ်ဟာရဲသားစုရဲ့ထိန်းချုပ်မှုအောက်မှာပဲရှိနေပြီးလွှတ်တော်ကချပေးတဲ့ရာသုံးငွေနဲ့ပဲရပ်တည်ဖို့မရှိမဖြစ်လိုအပ်ပါတယ်။ရဲသားစုနဲ့လွှတ်တော်ကချပေးတဲ့ရာသုံးငွေကိုမမီခိုဘဲစစ်တပ်ကသူနည်းသူဟန်နဲ့စီးပွားရေးတွေလုပ်ပြီးတော့ငွေရှာနေမယ်ဆိုရင်ဒါဟာနိုင်ငံတော်ကာကွယ်ရေးတပ်ဖွဲ့မဟုတ်တော့ပါဘူးပုဂ္ဂလိကပိုင်းတပ်ဖွဲ့ဖြစ်သွားပါလိမ့်မယ်ဒါဟာမြန်မာစစ်တပ်ရဲ့လက်ရှိအခြေအနေပါအဲဒါကြောင့်မြန်မာစစ်တပ်ရဲ့အဓိကဝင်ငွေအရင်းမြစ်တွေကိုဖြတ်တောက်လိုက်မှရက်သားစိုးရနဲ့လွတ်တော်ကနေထိန်းချုပ်စစ်ဆေးမှုတွေကိုပြုလုပ်လာနိုင်မှာပါဒီချက်ဟာအင်အားစုအလုံးပါဝင်ပြီးခင်မီတိုးတက်တဲ့ဒီမိုကရေစီနိုင်ငံတစ်ခုအဖြစ်မရှိမဖြစ်လိုအပ်တဲ့အချက်ဖြစ်ပါတယ်စစ်တပ်ပိုင်းလုပ်ငန်းတွေဟာတမရော်ရဲ့တတချောင်းကြီးတွေအတွက်အခွန်ဆောင်ပြီးတရားဝင်လုပ်နေတဲ့လုပ်ငန်းတွေဖြစ်တယ်လို့ဒီအစင်ခန်းစားထုတ်ပြန်လိုက်တဲ့နေ့မှာပဲတမရော်ဘက်ကတုံ့ပြန်လိုက်ပါတယ်။မြန်မာအစိုးရကတော့ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့ရဲ့အစင်ခန်းစားကိုအတိမံပြူကြောင်းကြေညာချက်ထုတ်ပြီးတုံ့ပြန်လိုက်ပါတယ်ခင်ဗျာ။